ကုံမြို့တိစေကံမြို့နယ်တွင်အသေးစားအငယ်စားနှင့်အလဆားစီးပွားရေးလုပ်ငန်းများကိုလုပ်ကိုင်ဆောင်ရွက်လျက်ရှိရာအမှတ်94ရပ်ကွက်တွင်တနင်္လာနေ့ပိုင်းချင်းနောက်ရပ်လုပ်ခြင်းလုပ်ငန်းလုပ်ကိုင်နေသူတို့အားယခုလိုပဲမေးမြန်းခဲ့ပါသေးရှင်အားရဲ့နာမည်လေးကိုလည်းမိတ်ဆက်ပေးပါအောင်နော်။ဟုတ်ကဲ့။ကျမနာမည်ကမင်းစိ။ဟုတ်ကဲ့ပါဆရာ။ဟဲ့။ဒီလုပ်ငန်းကိုပေါ့နော်ဘယ်လိုမျိုးစရလို့လုပ်ဖြစ်ခဲ့လဲပေါ့နော်။လုပ်ဖြစ်ခဲ့ပုံမျိုးကိုလည်းမားတော့လည်းညှောက်ဝေပြပါအောင်နော်။အဲဒီလုပ်ငန်းလေးကလုပ်ဖြစ်ပုံကတော့မောင်လေးကမတန်ဆွမ်းပေါ့နော်။သူတို့ရဲ့လူကြီးတွေကသူတို့ကိုဒီလက်မှုပညာကိုပေါ့နော်သင်ပေးတယ်။မတန်ဆွမ်းဆိုပေမဲ့လို့ဘာမှအားငယ်စရာမလိုဘူး။ကိုနိုင်တဲ့ဝင်ကိုကိုလှုပ်လို့ရတယ်ကိုအတွက်ကိုကအရာရောက်နေတယ်ပေါ့အဲ့လိုမျိုးပုံစံမျိုးလေးနဲ့သူတို့ကိုတင်ပေးတယ်တင်ပေးတော့အဲ့ဒီပညာလေးကိုမောင်ကြီးကတက်လာတယ်ပေါ့တက်လာအဲ့ဒီမှာသူကတင်ပေးတာပေါ့တင်ပေးတော့အဲ့ဒီကနေပြီးတော့ဒီလိုချင်းတောင်းပေါ့ဒီလိုချင်းတောင်းအကြီးကိုပဲသူတင်ပေးတာတင်ပေးတော့ကျတော့သူစီကနေပြီးတော့ဒါဟိုအခြေခံပေါ့အခြေခံနောက်ပြီးကြိုးကိုဘယ်လိုထိန်းရမလဲဘယ်လိုလုပ်ရမလဲဆိုတော့မှစသူကကိုပြောပြတယ်အဲ့ဒါကြောင့်ညီမတို့ကနေပါပေါ့နော်ဒီတနေ့ကိုကျတော့ဘယ်နှလုံးလောက်ကောင်းပါလေပေါ့ကောင်းပါကြတော့အော်ရောင်းကကြတော့ဟိုတချို့ဆိုလို့ရှိရင်လာဝလို့ကြိုက်လို့ရှိရင်ဟိုတုံးလေးလုံးအဲအဲ့ဒါမျိုးပေါ့နော်ချင်းကြီးချင်းသေးအဲ့ဒါမျိုးတွေတည်းရောင်းရတယ်ဟိုပုံမှန်ဆိုလို့ရှိရင်တော့ဟိုပါပေါ့နေ့တိုင်းလို့လို့ဆိုလို့ရှိရင်တော့နှလုံးတမျိုးလေးတွေရောင်းရတာပေါ့ဟိုအများကြီးတော့မဟုတ်ဘူးပေါ့ကိုကပေါင်လို့ဆိုတော့အိမ်ထဲမှာပဲရှိတာဆိုတော့ဟိုကြုံတဲ့သူမြင်တဲ့သူကတော့ဝယ်သွားတာပေါ့လိုအပ်တဲ့သူများများတော့လာဝယ်ကြတာပေါ့ဒါလည်းရှိတာပေါ့ဈေးနှုန်းလေးတွေကြတော့ဒီလိုတွေရောင်းလဲမှာဒီချင်းလေးဆိုရင်ဒီချင်းလေးကြလို့ရှိရင်2000ခွဲအဲအဲ့ဒါမျိုးဒါလေးတွေကြလို့ရှိရင်8000 8000 8000 12000အဲ့လိုမျိုးလေးပေါ့သူ့ရဲ့အစားစားလေးတွေမှာပဲသူ့အတူကွာဝါတာပေါ့ဈေးနှုန်းလေးရတာပေါ့နော်ဟိုကြိုးသေးလို့ထိုးရတာလက်ဝင်နေဆိုရင်သူကဈေးလေးနည်းနည်းကွာတာပေါ့အများကြီးလည်းမကွာပါဘူး1000 2000ပေါ့တလုံးကောင်း1000 2000ဒါလောက်ပဲกว่าတယ်ဒါလောက်ပဲกว่าဟုတ်တယ်ကဲပေါ့เนาะဒီလုပ်ငန်းလုပ်ခဲ့တော့အချိန်နဲ့အခုလက်ရှိအချိန်မှာဆိုရင်ဟိုကွာခြားချက်တွေရောရှိလာမှာပေါ့เนาะဒါလည်းဒီလိုမျိုးရှိလာတဲ့ခါကျတော့ဘလို့အကျိုးကျေးဇူးတွေလည်းရခဲ့လဲကိုယ့်ရဲ့ရည်ရွယ်ချက်ကောအောင်မြင်ပြီလားပေါ့เนาะအဲ့ဒါလေးတွေလည်းမျှော်ပေးပါအောင်เนาะဟုတ်ကဲ့အဲစောစောပိုင်းစလုပ်တုန်းကတော့ဟိုအခက်ခဲတွေကတော့အများကြီးရှိတာပေါ့เนาะဟိုတီထွင်ဖန်တီးမှုတွေနောက်ပြီးတော့ဟိုအဲ့လိုပေါ့ဟိုဒီဇိုင်းတွေဒါမျိုးတွေကြတော့ကိုကပြန်ပြီးတော့တဆင့်လေ့လာရတာပေါ့လေ့လာရတော့ကြတော့ကိုလေ့လာတာနဲ့ကိုကပညာကိုလိုချင်တာကိုလိုချင်တော့ဒီလိုမျိုးလေ့လာတာနဲ့အမြအခုနောက်ပိုင်းဆိုလို့ရှိရင်တော့အခက်အခဲမရှိတော့ပါဘူးဟိုအကုန်လုံးအဆင်ပြေတယ်ပေါ့နော်ချောချောမောမောနဲ့ကိုလုပ်ချင်တဲ့ဒီဇိုင်းလေးကိုကိုဘယ်လိုဖန်နေရင်ကောင်းမလဲအယောင်ဆက်တာအဲဒီရောင်နဲ့ဒီရောင်နဲ့ line နိုင်မလား line ဖက်သလားဒါမျိုးလေးတွေကမှအစပေါ့နော်အဲ့ဒါမျိုးတွေရမှာစကိုကလိုက်ပြီးတော့လေ့လာတယ်လေ့လာတော့ဒီလိုပေါ့ဖုံးလေးကနေတစ်ဆင့်လေ့လာတယ်လေ့လာတော့အဲသူတို့တင်တာလေးတွေနဲ့ဩကိုလုံကြည့်မယ်အဲလုံကြည့်လိုက်မယ်ဆိုတာမျိုးပေါ့နော်အဲ့ဒါမျိုးလေးနဲ့ဆိုတော့အခုအဆင်ပြေတယ်အဲတင်ဆရာမြင်ဆရာလေးတွေလည်းဒီနေ့ကနေပြီးတော့အကုန်လုံးကျေးဇူးတင်တယ်လို့တစ်ဆင့်ပြောချင်ပါတယ်ဟုတ်တယ်ဟိုကိုအုံနောက်ညံစွမ်းနဲ့ကသူတို့ဟိုသူတို့ရဲ့လောက်ရက်တွေကိုပေါ့နော်ကိုကိုနိုင်ရတော့ရှင်တီထွန်ဖန်တီးမှုကြတော့အော်တိတ်ပြီးတော့မထီရောက်ဘူးပေါ့အော်သူတို့ရဲ့ဒီဆရာများစွာကိုဆုလိုက်တော့သူတို့ရဲ့ပုံစံလေးတွေကြည့်လိုက်တော့အော်ဒါကဒီလိုလုပ်တာကောင်းတယ်ဒါလေးကကောင်းတယ်ဆိုဆရာဆရာအားလုံးပေါ့ဟိုကြည်တာပဲမဆိုဘူးငယ်တာလည်းမဆိုဘူးရွယ်တူလည်းမဆိုဘူးပေါ့နော်ဒါအားလုံးဟာဆရာတွေပဲသူတို့ကိုမြင်လိုက်တယ်သူတို့တရားကိုအတူယူလိုက်တယ်အဲအဲ့ဒါဟာတင်ဆရာမြင်ဆရာပဲပေါ့ဒီလိုပဲတတ်မှတ်တယ်အဲဒီနေရာနေပြီးတော့တင်ဆရာမြင်ဆရာအားလုံးကိုဟိုကျေးဇူးနဲ့တင်တယ်အော်ပို့ပြီးတော့လဲပေါ့နော်ဒီထက်မကဟိုသူတို့လုပ်ငန်းလေးလည်းပို့အဆင်ပြေပါစေပေါ့ကိုလည်းထပ်တူပဲကိုကိုလုပ်ငန်းလေးလည်းအဆင်ပြေပါစေလို့ပဲဆုတောင်းနေနော်ဒီတဲ့ရင်တော့ဒဂုံမြို့တိစိတ်ကံမြို့နယ်မှာကျွန်မပြည့်စုံလာကြောကပြေးပို့ထားခြင်းဖြစ်ပါတယ်ရှင်